မင်္ဂလာပါရှင်ကရာနီအောင်မွေးကနေပြန်လဲကြိုဆိုပါတယ်တေချင်းကိုအောင်မြွေရှင်ပြန်ထမြောက်တော်မူသောခရစ်တော်ရဲ့အောင်မွေးကိုအသစ်တပံကျွန်တော်တို့ပြန်လဲကြိုဆိုရသောအခွင့်အတွက်ဖခင်သခင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်ယနေ့အသက်ရှင်တော်မူသောထာဝရဖခင်သခင်ကသူ့ရဲ့ဝိညာဉ်တော်အားဖြင့်ချစ်သောယုံကြည်သူများကိုဝေငှဖို့ရန်အတွက်ယနေ့ဖော်ပြပေးလိုက်တဲ့အရာလေးကတော့ဘာလဲဆိုတော့အရာရာမှာတတိနဲ့နေဖို့ဖြစ်ပါတယ်။တတိလေးတစ်ချက်မလွတ်လိုက်နဲ့တတိလေးတစ်ချက်နော်ဝိညာဉ်တော်နဲ့မကွာလိုက်နဲ့ဝိညာဉ်တော်နဲ့ကွာသွားတာနဲ့အမျှမတရားသောသူစာရန်သည်ဖယားသခင်နဲ့ကျွန်တော်တို့ကြားထဲမှာယံတိုက်ပေးတယ်။အထူးသဖြင့်ကျွန်တော်တို့ဒူးဆိုင်လမ်းကိုယုံကြည်သူတွေဖြစ်ပါတော့လဲဒူးဆိုင်ကိုပြုမိဖို့ရန်အတွက်သူသည်သွေးဆောင်တတ်တယ်ဆိုတာကိုနှုတ်ကပတ်တော်အဖြစ်ဖော်ပြသွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဖတ်ရမယ်ကြံကြက်ကလေးကတော့ရှင်ပေတရုဩဝါဒစာပထမဆုံးအခန်းကြီး5အငယ်10ဖြစ်ပါတယ်တွေ့ရင်အတူတူဖတ်ရအောင်တမာတိရှိလျက်မအိပ်ဘဲစောင့်နေကြလော့တင်တော်ဤရန်သူဒီဟုသောမာနတ်သည်ဟောက်သောခြင်သည်ကဲ့သို့အဘဲသူကိုမြိုရမည်နည်းဟုလှဲ့လေရှာဖွေလျက်ရှိ၏ဒီနေရာမှာမာနတ်ဆိုတာစာရန်ကိုပြောတာဖြစ်ပါတယ်တကယ်တမ်းကြတော့ဒီနေရာမှာအသုံးပြုရမှာမာနတ်လို့မသုံးရပါဘူးစာရန်လို့သုံးရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့စာရန်ဆိုတာလူစီဖာဖြစ်တယ်ဖယားသခင်ကောင်းကင်နိုင်ငံကကန့်ချခြင်းခံရတော့နော်ချင်းမင်းကိုကွယ်ခြင်းကောင်းဆောင်လူစီဖာအဲ့ဒီလူစီဖာကနော်ကောင်းငင်ကနေဘုရားသခင်ကိုတော်လံပုံကံတဲ့အတွက်ကြောင့်ဘုရားသခင်ကကောင်းငင်ကကန့်ချလိုက်တယ်ကန့်ချလိုက်တဲ့အခါမှာသူ့ရဲ့ဘွဲ့အမိကတော့စာတန်ဖြစ်သွားတယ်နော်ခိုးခြင်းတတ်ခြင်းဖြစ်စည်းခြင်းကလာတော့သူရက်ဆက်ယုံမာမှုအပေါင်းတရဖူဆောင်းတော့သူဖြစ်ပါတယ်မာနတ်ဆိုတာအမှန်တော့ဒီနေရာမှာမာနတ်ကိုတုံးလို့မရဘူးဘာဖြစ်လို့လဲဆိုတော့မာနတ်သည်အငယ်စားဖြစ်တယ်စာဒန်သည်အကြီးစားဖြစ်တယ်စာဒန်သည်လူစီဖာနတ်ဆိုးဝိညာဉ်ဆိုးအားလုံးရဲ့ခေါင်းဆောင်ကလူစီဖာဖြစ်တယ်အဲ့ဒီလူစီဖာကစာဒန်ဖြစ်တယ်မာနတ်ဆိုတာကတော့ကျွန်တော်တို့ဒီအခြားသောဘာသာတွေမှာဂေါရမမျက်စွာကိုလာရောက်စုံစမ်းတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်လူစီဖာသည်ဂေါရမကိုမစုံစမ်းပါဘူးစာရန်ဒီဂေါရမကိုမစုံစမ်းပါဘူးအဲ့ဒီဂေါရမမျက်စွာကိုလာရောက်စုံစမ်းသောပုဂ္ဂိုလ်သည်မာနတ်ဖြစ်ပါတယ်ဆရာကြီးယူရတန်ဒီကျမ်းစာကိုဘာသာပြန်တဲ့အချိန်မှာအကူအညီပေးသောသူများတို့သည်ပထမပြန်နော်များကျမ်းတဲ့ပုဂ္ဂိုလ်များဖြစ်ကြပါတယ်ဒါကြောင့်သူတို့ကနားမလည်တဲ့အတွက်ကြောင့်သူတို့ဒီစာရနဲ့မာနတ်ကိုယောနောပြီးတော့ကျမ်းစာထဲမှာဆရာယူရတန်ကနော်စာရမာနတ်လို့တွဲပြီးသုံးလိုက်တာဖြစ်ပါတယ်အမှန်တော့မာနတ်ဒီအငယ်စားနဆိုးဖြစ်ပြီးတော့စာရန်ဒီအကြီးဆုံးလူစီဖာဖြစ်ပါတယ်ဟုတ်ပြီဒါကြောင့်ဒီစာတန်ကကျွန်တော်ကျမတို့တတ်ရှင်းသောဝိညာဉ်တော်နဲ့နည်းနည်းမကွာလိုက်နဲ့ဖယားကိုနော်စင်ကြင်အောင်မေ့ခြင်းနှုတ်ကပတ်တော်ကိုစင်ကြင်အောင်မေ့ခြင်းဝိပုကိုကွယ်ခြင်းချီးမွမ်းကိုကွယ်ခြင်းတစ်ချက်ကလေးမကွာလိုက်နဲ့ကွာတာနဲ့အဲ့ဒီစာတန်လူစီဖာသည်နော်ကျွန်တော်ကျမတို့ကိုလာရောက်ပြီးတော့စုံစမ်းလေးရှိတယ်တခါတည်းံသူကိုယ်တိုင်လာတယ်တခါတည်းံသူကိုယ်တိုင်မလာဘဲနဲ့အငယ်စားနှဆိုးဝိညာဉ်ဆိုးမောင်မိုက်တကိုးတွေကိုသူကစေလွတ်တာဖြစ်ပါတယ်သူကတော်ယုံတန်ယုံတော့လူစီဖာသည်ကိုယ်တိုင်မလာပါဘူးပါဆိုသူကအကြီးမကိုင်တာเนาะជីជីမာစတာတွေကိုပဲကိုင်တာဖြစ်တယ်ဝိညာဉ်ရေးရာမှာအရန်ချင်းမြောက်ချင်းခံရတဲ့လူတွေကိုသာကိုင်တာဖြစ်တယ်အရန်ယုံကြည်ခြင်းအားကြီးတဲ့လူတွေအသုံးတော်ခံရတဲ့လူတွေကိုကိုင်တာဖြစ်တယ်တာမန်ယုံကြည်သူတွေအတွက်ကတော့နတ်ဆိုးဝိညာဉ်ဆိုးအငယ်စားလေးတွေကိုပဲစေလွတ်တာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာစာရန်ဒီဟောက်တော့ခြင်းတဲ့လူငါဘသူကိုကတ်ရမလဲငါဘသူကိုဝါရမလဲငါဘသူကိုမြိုရမလဲစောင့်နေတာဖြစ်တဲ့အတွက်ကြောင့်ကျမတို့ခြေလန်းတစ်ချက်မှားလို့မရဘူးနော်ခြေလန်းတစ်ချက်မှားလို့မရဘူးခြေလန်းမမှားဘူးရင်လိုအပ်တာကတော့တန့်ရှင်းသောဝိညာဉ်တော်နဲ့အစဉ်မြေမိတ်တာရဖွဲ့၍အေးနောက်ကဲ့သို့ဖခင်နဲ့အတူသွားလာခြင်းပဲ
ဖြစ်ပါတယ်နောက်တစ်ခုကျမတို့เนาะစာအန်ဒီကျမတို့ကိုနီလာမျိုးမျိုးနဲ့ဆွဲဆောင်ပါတယ်မပြောင်းလဲခင်ကအရက်သေးစားမူရစေဝကြိုက်တတ်တဲ့လူကိုအဲ့ဒါနဲ့ပဲပြန်ဆွဲဆောင်တယ်မိမလိုက်စားတတ်တဲ့ပုဂ္ဂိုလ်ကိုပြောင်းလဲလာပြီးကမှအမှုတော်ဆောင်ကမှမိမနဲ့ပဲပြန်ဆွဲချတယ်စာရန်ကအကြိုက်ကိုသိတယ်ငွေကိုမက်တဲ့လူนโกกระกะโลภจี้เดลูตุกะอมุรซองผิดหลาเดอะคามาเลไอ้งวยเนี่ยเวตูโซ่แฉะตะชู่จาတော့มานะงวยแลไม่ရှိဘူးงวยแลยังไม่รู้จิมูမိမလဲမလိုက်စားဘူးယောက်จาလဲမလိုက်စားဘူးအရင်လဲမတောက်ဘူးစိတ်လေးလဲမတောက်ဘူးမူရစေဝါလဲမတုံးဘူးတို့တော့ဘာမှမလုပ်ဖဲနဲ့ကိုมานะจี้ပဝင်မြင့်နေပစံရှိလို့မာနကြီးသလားဆိုတော့လေပစံလည်းမရှိဘူးပညာရင်းအရန်တက်လို့မာနကြီးသလားဆိုတော့လေပညာရင်းလည်းအရန်မတက်ဘူးရုပ်ရည်အရန်ချောလွန်းလို့ဟာလွန်းလို့စမတ်ချလွန်းလို့မာနကြီးသလားဆိုတော့လေအဲ့ဒီလိုမဟုတ်ပြန်ဘူးမာနကြီးရတဲ့အကြောင်းရင်းကိုရှာဖွေလိုက်ရင်လည်းဘာမှမရှိဘူးဒါပေမဲ့မာနကတော့ကြီးနေတာပဲဒီမှာမျိုးသားဆရာကြီးဦးထွန်းလင်းပြောသလိုတရောင်းစားမှလည်းတရောင်းစားမာနာရှိတယ်။စင်ရဲသားမှလည်းစင်ရဲသားမာနာရှိတာဖြစ်ပါတယ်။အဲ့ဒီမာနာနဲ့ကင်းလွတ်နိုင်ဖို့ဒီအင်မတန်မှာအရေးကြီးတာဖြစ်တယ်။ဘာကြောင့်လဲ?အဲ့ဒီမာနာကြောင့်ကြဆုံးခဲ့ရတဲ့ပုဂ္ဂိုလ်တွေလောကကြီးမှာအများကြီးရှိတယ်။နေဘုခနေဇာမင်းကြီးသည်သူ့ရဲ့နန်းတော်ပေါ်မှာစင်းကြံသူဒီသူ့ရဲ့မိုးမြောင်ဥယျာဉ်မှာသူစင်းကြံလျှောက်တဲ့အခါမှာသူတိဆောက်ထားသောမိုးမြောင်ဥယျာဉ်ကြီးအတွက်သူအယံကိုဂုံယူတယ်။ဒါကြောင့်အိုးငါ့လောက်တော်တဲ့လူဒီစပူမှာရှိသေးလားလို့သူဘဝင်မြင့်ထောင်လွှားလိုက်မိတဲ့အချိန်မှာခုနှစ်နှစ်တိတိသူမျက်စာခဲ့ရတယ်။ခုနှစ်နှစ်ပြည့်တဲ့အချိန်မှာကောင်းကင်ကိုမော့ကြည့်ပြီးတော့အိုးငါကဒီမိုးမြောင်ဥယျာဉ်လောက်ပဲတိဆောက်နိုင်တာ။ဟောရီလာရီကျယ်ဒီကိုဖန်ဆင်းတော်မူသောထာဝရရှင်ဘုရားသခင်ဆိုတာရှိပါသေးလားလို့အာယုံဝင်စားလိုက်တာနဲ့တပြိုင်နက်နေဘုခနေဇာမင်းကြီးရဲ့เนาะလက်ကနေပြီးတော့ဒီခြေသက်လက်သက်အရှိကြီးတွေနွားကဲ့သို့เนาะခြေသက်လက်သက်အရှိကြီးတွေအာကျွတ်ထွက်သွားတယ်အမွေးတွေကျွတ်ထွက်သွားတယ်လူပြန်ဖြစ်ပြီးတော့မှနန်းတော်ဘိုးကိုမူးတော်မတ်တော်တွေကပြန်တင်နေဆိုတာကိုတွေ့ရှိရပါတယ်ချစ်တော်သားသမီးများဘဝမှာမာနကြီးမိတဲ့အတွက်ကြောင့်နေဘုခနေစာကဲ့သို့မျက်စာဘူးပါသလားတမနောင်တရရင်ဘုရားသခင်သည်ထုတ်မရ၌တည်မြဲတည်စေတယ်နောင်တရရင်အခြေအနေမှန်မှပြန်ထားတတ်တဲ့ဘုရားလည်းဖြစ်ပါတယ်เนาะကျမတို့36ခုမြောက်သောစာလံအပိုက်ငယ်7ကိုကြည့်အောင်36ခုမြောက်သောစာလံအပိုက်နဲ့7တွေ့ရင်ဖတ်မယ်မာနဤခြေသည်အကျွန်ုပ်ကိုမနှင်းပါစေနှင့်မတရားသောသူတို့သည်အကျွန်ုပ်ကိုနေရာမရွှေ့ကြပါစေနှင့်တန်ဆာကဘာပြောလဲမာနကြီးမိရင်အဲ့ဒီမာနရဲ့ခြေကိုယ့်ရဲ့မာနကကိုယ့်ခြေကိုပြန်နှင်းတယ်မာနရဲ့ခြေတော့ကကိုကိုကိုပြန်ဖိတယ်အဲ့ဒီခါမှာဘာဖြစ်လဲအဲ့ဒီမာနကြီးတဲ့လူကလဲသွားပြီးတော့ပြန်မထနိုင်တော့မတရားသောသူကသူ့ကိုနေရာရွှေ့ပလိုက်မယ်လဲသွားတဲ့အတွက်ကြောင့်သူ့ကိုသူ့နေရာမှာသူမထားတော့ရှင်ဘရင်ကိုရှင်ဘရင်နေရာမှာမထားတော့အမှုတော်ဆောင်ကိုအမှုတော်ဆောင်နေရာမှာမထားတော့ဘူးနော်ကျွန်တော်တို့တို့ဒီနေ့ဘလို့ position နဲ့အမှုတော်ထဲမှာပါဝင်နေသလဲကျွန်တော်တို့ဘလို့ပေးလူနေသလဲကျွန်တော်တို့ဘလို့ကန္တာကနေအသိန်းတော်ထဲမှာကိုယ့်ရဲ့ company မှာကိုယ့်ရဲ့လုပ်ငန်းဝင်မှာဘလို့ပါဝင်နေသလဲအဲ့ဒီပါဝင်နေတဲ့ဖျားချင်းမြောက်ထားတဲ့နေရာကနေပြီးတော့ကျွန်တော်တို့ရွှေ့ခြင်းခံလိုက်ရဘာကြောင့်လဲမာနကြောင့်မာနာကြောင့်ဖြစ်တယ်မာနာရဲ့ခြေသည်ကိုကိုကိုပြန်မနှင်းမိစေဖို့မာနာရဲ့ခြေသည်ကိုကိုကိုပြန်မကြော့မိစေဖို့ကြော့မိလိုက်ရင်ဘာဖြစ်တတ်တလဲနေရာရွေ့တတ်တယ်မတရားသောသူကနေရာလာရွှေ့တယ်
สารังอากูกูเนียลาช่วยเลยพยายามก็เลยคุ้มอยู่เลยไอ้คำว่ากูช่วยเหลือตัวเองไอ้เราก็ไอ้เจ้าหน้าที่กูจะมารู้เจดวงลีลาบุญด้วยธรรมยาสุวินเนาะธรรมยาสุวินทุติยาสาวอคันจีนัสเซลีธรรมยาสุวินทุติยาสาวอคันจีนัสเซลี พยายามเน้นเรื่องเชื่อไปไหมปัจจุบันจะพิจารณาที่การกู้ที่ยิ่งพยายามนอกจากผ่านทาวราพยายามที่อิตรีลาอเมียวโกอเมียทัดดอมูเรียนสารันที่ยังแบบอยู่อิตรีลาลูเนยูราลูโรโกเยตัสเซจิงาดาวิโกไตโดนเลยอีเชื่อไปยังอะไรลูบ่าวมีมีอาศิดีโกงาตีมีเจ้าแต่เมียวมาดีเบรชีบ้าเมียวได้เอาอิตรีลาขยายสิ่งที่มีอารมณ์ก็ชอบด้วยลูโรโกเยตัสเล่าหูอัตโนนัยสิ่งที่ บูเจ้าไม่ยัวบ้าไม่หนูมุ่ยยัวบ้ากันเลยกูรู้อีพยาธิเข็นชาวราพยาธิลูรู้กูทายว่าสัตย์ยาตัวบ้าสิ่งเดียวจะนอตเข็นเสียงมันจีมีมีเจ้าอยู่รู้มุ่ยบ้าสิ่งเดียวดูยาเรียนจะนอตเข็นเสียงมันจีดีอีอเมโกเบจ้าเนตเตอร์โดมุดนิวเสียงเบียนอาเสียวเลยดูตอนเลยอเมงโดดียัวบ้าสกันเนี่ยบูมยาสกาโกนั่นเป็นเพียงยัวบ้าเนี่ยบูมยาโรดีลูรู้กูยึดว่าอันตรงอ่ะอัตโนมัติทว่าใจ ยอมยิ่งกูยิ่งกัจจัยนั้นสิ่งที่อารมณ์มีอาศัยเป็นยาสามีอันนั้นมาตัดชาใจกิลับยีนักเต็งดอบยีแต่ยังยีดูกลุ่มยีมาสิ่งที่ดูวันตัวยีตัวรู้ยังไรตัวลูกเขาเฮ้ยวิมยมยาขณะนี้มยมยาอารมณ์ส่งดูลูกเขาอยากยีอยู่รับยีจังไปเบรชีบามยมในลักษณะตัดใจทั่วทั้งที่ลูกชอบตัวยีกูแลนี่ยันเสริมมา เจรูซาเล็มอยู่ตัวยาวใจยาบ้าดีเลยลูบ้าเสียงอุ้งเสียงไปยังอาเซย์อิตรีลาอเมียวไนท์ถ้าใครตัวเย่เสด็จยูราอเมียวไนท์งาดิงสิใจอันนี้เจ้าหน้ากูยาสุวินจุกปัทมาสาวขันจีนสันเนตติมาเลยตัวยานับจุดอันนี้ติดกุจิอาเนาะอันนี้ติดนอกจากผ่านทาวราบยาดีอิตรีลาอเมียวกูอเมียทัดดอมูเลย สารันดียันแบบยูยูเอิตรีลาลูเนยูราลูโรโกเยตัสเซจิงาดาวิโกไตตันเลยบดูว่ายันแบบยูราเลยสารังะบดูเนี่ยบดูโกยันไตกาเลยพยายามที่เขเนดาวิมินจิโอดาวิกาเน้นแต่เชิงเลยตุมาเกเรบารุชีวานะชุดตัวตามิมยาจะมาพิมพ์ไม่น่าท้อดาวิกา ไอ้ยนุ่งอ่ะเสียงไปยิ่งมั่งชิคเข็มตัวยังยกขึ้นมาคินโซลโชลูไปยิ่งเนี่ยนักการีตะเก่าเก่าเลยวิตับเช็ดชงโอ้คังเกียร์ยังดูรีปอมยาร์เลยไอ้ตัวพี่ลาลูนักโจโกด่าเนี่ยทัวร์เรือรีเล่ด้วยเลยชิมิโลเกเน่เป่าเดือรีเล่จงยาร์เลยน้าปลาลูสั่งจีเน่รีเล่ด้วยบูร์เลยไอ้ที่อ่ะชิมาตูดีตัดดีอเมริกัน สาเลพยาตัวเลพยาสิ่งใดเลพยาสิ่งใดยามละมันใดเอาละกูรอพยากูไม่ชอบเลยยังดูกูไล่ยามละมันไล่เอาละกูรอไม่ชอบเลยเสียงเป็นเล็บชิโก้ไปดูคาริกาเลยยอดว่าเลยบอกว่ามาเสียงนี้ก็เปล่าเลย อารมณ์เด็กก็ตีมันมีอารมณ์ฉันน่ะช่วยว่าอะไรแต่ที่มักกัดดอกแต่ที่กัดเนี่ยสุดท้ายฉันโน้วุ่นยนต์เนี่ยโน้ดาวิดูคิดก็รู้วุ่นยนต์เทียนชายมหัศจรรย์วุ่นยนต์สิเลยโน้วุ่นยนต์ดีตู้กูแต่ที่มันเปรอะเป็นเนี่ยอารมณ์ชาเลยแต่ที่เขาแต่เจ้าต้องทัดใจบ่มาตู้จริงจังชอบเด็กใช่ไหมมิงคลีเดียวอยู่ชัวร์มีเว อะไรไม่เคยกูจำแบบรับเป็นมาเลยเด้ปัตเตเชบานะตุนันแต่จะเชื่อมาเรื่องมาตุนยาสุดใจตัวเรื่องตุนมาใจที่นี่มาถ้าตุนยาอารมณ์ลุกนี่เรื่องใช่ไหมอารมณ์ลุกไปไอ้ยาเรื่องมาเลี้ยวนี่เรื่องลูกอ่ะดูใจใช่ไหมเว้ยอ่านี่แล้วยันนี่คำยาอ่านี่ละลูกก็อารมณ์เลี้ยมลูกพยายามอารมณ์เลี้ยมลูกอ่านี่ละลูก อันนี้เนาะทุกสิ่งก็ลุ่มมาเว้ยหัวเว้ยลุ่มชินดูลุ่มดีเว้ยลุ่มชินดูลุ่ม
ဟိုမိန်းကလေးပဲပိုးပန်းညင်တယ်လို့လို့ဟိုမိန်းကလေးစာပေးညင်တယ်လို့လို့နော်အဓိပ္ပာယ်မရှိဟိုလူဖုံးဆက်ချင်တယ်လို့လို့ဒီလူဖုံးဆက်ချင်တယ်လို့လို့နော်ဒါတွေကအားနေတဲ့လူတွေဖြစ်တယ်လို့အားရင်ဒူးရိုက်ကိုလုံးမှာပဲဒါဝင်လဲအားသွားတဲ့အချိန်ယန်သူကလည်းမလိုက်တော့တဲ့အချိန်အရှင်ပြင်းနေတဲ့အချိန်မှာဖယားကိုမိသွားတယ်ဘာသက်ရှိဘကိုပြမလိုက်တယ်အခုလဲဒီမှာကြည့်သူ့မှာသူ့နိုင်ငံတော်တွေကျယ်ဝန်းလာတယ်စစ်သည်အင်အားတွေများပြားလာတဲ့အခါမှာသူအားနေတဲ့အတွက်ကြောင့်သူဘာလုပ်လဲစိတ်နှလုံးသားထဲမှာမတိမသာ proud ဖြစ်လာတယ်ပဝင်မြင့်လာတယ်မာနကြီးလာတယ်ဟာငါလိုရှင်ဘရင်ရှိနိုင်ပါမလားကဲရွာပါဘုကျုံရွာပါလောက်ငါနိုင်ငံတဝန်းမှာစစ်သည်အင်အားဘလောက်ရှိတယ်သွားစည်ရင်းယူရွာပါကရှောက်ပါတယ်အရှင်မင်းကြီးမလုပ်ပါနဲ့အရှင်မင်းကြီးလိုချင်စစ်သည်အင်အားတွေဘုရားကပေးနေတာပဲမလားအဲ့လိုရေတွက်စရာလိုလို့လားဘိုးမင်းတွေကလည်းရှောက်တယ်ဘိုးကျုံရွာပါကလည်းရှောက်တယ်တို့တော်လေဒါဝေမင်းကြီးနားမထောင်ဘူးငါလုချင်တာလုမယ်ရှာမရှိနဲ့ဒါနဲ့ပဲဘုကျုပ်ရွာပါလို့လိုက်ပြီးစည်ရင်ယူလိုက်တဲ့အခါမှာစစ်တီအင်အားသည်ဣသရေလအမျိုး၌ဓာကင်သူရဲ့ရှစ်သိန်းယူဒာအမျိုး၌ငါးသိန်းရှိတယ်ပြောမယ်ဆိုရင်ကြီးမားတော့တတ်မတော်ကြီးကိုဒါဝေမင်းကြီးတီထောင်နိုင်ခဲ့တယ်ထိုအရာသည်သူ့ရဲ့ဘဝင်ကိုမြင့်စေတယ်ထိုအရာသည်သူ့ရဲ့အမနာကိုကြီးစေတယ်ကျွန်တော်ကျမတို့ယနေ့ဟာငါတို့အတင်းသားဘယ်လောက်ရှိတယ်ငါတို့ cell ဘယ်လောက်ရှိတယ်ငါတို့အတင်းတော်မှာ cell တွေမှာလူတွေကဘယ်လောက်ရှိတယ်နော်တချို့ cell ကောင်းဆောင်နေနော်သတိထားဖို့ဖြစ်တယ်ဟာငါတို့ cell ကသူများ cell တဲ့လူပိုများတယ်ဟာငါတို့ cell ကပိုစည်းလုံးတယ်ဟာငါတို့အတင်းတော်ကဘယ်လိုဖြစ်တယ်ထို့အရာဒီမာနာကိုဖြစ်စေတယ်ဆိုတာကိုတွေ့ရှိရပါတယ်ချစ်တော်တာမီများကျမတို့အယံကိုပြတိထားဖို့ဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ဒါဝိကလိုက်ပြီးတော့စစ်တီအင်အားတွေစည်ရင်ယူခိုင်းလိုက်ပြီးတော့ပူကျိုးရွာပါလာပြီးတော့တလူပြောလိုက်တယ်အဲ့ဒါကိုကျမတို့900မှာလဲတွေ့ရတယ်နော်ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး21တစ်ကနေစဖတ်လိုက်ရင်တွေ့တယ်နော်သို့တော်လဲနော်ကျမတို့ဒီနေ့အခုလိုအပ်တာလေးကိုပဲဖတ်မယ်အငယ်9ကနေပြန်ဖတ်ရအောင်ဒါဝိပြုသောအမှုကိုဘုရားသခင်သည်အလိုတော်မရှိသဖြင့်ဣသရေလအမျိုးကိုတန်ခတ်တော်မူမည်ဖြစ်၍ဒါဝိကအကျွန်ုပ်ပြုမိသောအမှု၌အလွန်ပြင်းမာပါပြီကိုရော့ကျွန်ဤအပြစ်ကိုဖြေရှင်းတော်မူပါအကျွန်ုပ်သည်အလွန်မိုက်သောအမှုကိုပြုမိပါပြီဟုဘုရားသခင်အားတောင်းပန်လေ၏ခொနည်းနဲ့ရှစ်နော်ဘုရားကိုတောင်းပန်တယ်နောင်တတော့ရတယ်နော်တို့အထက်ကဝိညာဉ်တော်ကတော့ပေါ်ပြတယ်နော်တန်ရှင်သောဝိညာဉ်တော်ကတော့ဟာငါမားသွားပြီငါမားသွားပြီငါတလူလူဦးရစီရင်ယူမိတာမားသွားပြီလို့သူသည်ဖယားသခင်ကိုတောင်းမှန်ပါတယ်ကျွန်ုပ်ပြုမိတာမားပါပြီလို့ဖယားသခင်ကိုတောင်းမှန်ပါတယ်ဒါပေမဲ့လေဖယားသခင်သည်သူ့ရဲ့ပရောဖက်ကြီးဖြစ်တဲ့ဂတ်ကိုဒါဝိဒ်ထံကိုလွတ်လိုက်ပြီးတော့ဘာပြောလဲအငယ်9ကနေပြီးတော့မှအဲ73ထိဖတ်ရအောင်9မှ73ထာဝရဘုရားသည်ဒါဝိဒ်ဤပရောဖက်ဂတ်ကိုခေါ်၍ဒါဝိဒ်ထံသို့သွားတော့အရာ3ပါးကိုသင်အားငါပြ၏သင်၌ငါပြုစီရဖို့တပါးပါးကိုရွေးလော့ဟုထာဝရဘုရား၏အမိန့်တော်ကိုစင့်ဆိုလော့ဟုမိန့်တော်မူသည့်အတိုင်းဂတ်သည်ဒါဝိဒ်ထံသို့သွား၍ထာဝရဘုရားမိန့်တော်မူသည်က3နှစ်ပတ်လုံးအစာအာဟာရခေါင်းပါတော်ဘေးသုံးလပတ်လုံးတင့်ကိုရန်သူလိုက်၍ဓာဖြင့်လှုပ်ကြံတော်ဘေးသုံးရပတ်လုံးပြည်တော်၌ကာလနာဒီဟုသောထာဝရဘုရား၏ဓာတော်ကိုထာဝရဘုရား၏ကောင်းငင်တမန်သည်ကင်၍ဣသရေလပြည်တလျှောက်လုံးကိုဖျက်ဆီးသောဘေးတို့တွင်တပါးပါးကိုရွေးလော့ဟုမိန့်တော်မူသည်ဖြစ်၍အကျွန်ုပ်ကိုစေလွတ်တော်မူသောသူအားအဘယ်သို့ပြန်လျှောက်ရမည်ကိုစင်ကြင်တော်မူပါဟုလျှောက်လေ၏ဒါဝိဒ်ကလည်းငါသည်ကျင်းမြောင်းရသို့ရောက်လေသည်ဖြစ်တကားထာဝရဘုရား၏လက်တော်သို့ရောက်ပါစေကရုဏာတော်ကြီးလာ၏လူလက်သို့မရောက်ပါစေနှင့်ဟုပြန်ပြောတော်မူ၏ဒါဝိဒ်နောင်တရပါတယ်နော်အရန်ညင်းတဲ့အထက်မှာ तू မပါဘူးမင်းမဒီအပြစ်ရှိတယ်လို့ဆိုအာမရှိပါဘူးလို့ပြောတဲ့အထက်မှာ तू မပါဘူးတော့အပြစ် तू ပြန်မြင်တယ်အပြစ်ကိုပြန်မြင်တဲ့လူရှိကိုနော်ဘုရားသခင်ကသူ့လူကိုစေလွတ်တယ် तू ပရောဖက်ကိုစေလွတ်တယ်
ပြောလေသုံးနှစ်ပတ်လုံးပြီတော့မှအစာခေါင်းပါရဲ့ဘေးကြရောက်မလားသုံးနှစ်ပတ်လုံးရန်သူလိုက်ပြီးမင်းပြေးမလားနောက်ဆုံးတစ်ခုကတော့သုံးရက်ကာလနာဘေးကိုမင်းခံယူမလားမင်းကြိုက်တာယူဒါဝိဘာပြောလဲကျွန်ုပ်ချင်းမြောင်းရသူရောက်ပါပြီပရောဖက်ကြီးကတ်ရေနော်ဖျားသခင်ကိုပြန်ပြောပေးပါ လူလက်ကိုမရောက်ပါစေနဲ့ကျွန်တော်ရန်သူလက်နဲ့မတည်ပါစေနဲ့ထာဝရဖျားရဲ့လက်တော်သာဖြစ်ပါစေဟာလေလုယာချစ်တော်သားမိများလုံလိုက်တဲ့အကြောင်းအရာတစ်ခုစီတိုင်းမှာတံပြန်သက်ရောက်မှုဆိုတာရှိတယ်ဒါဝိဒ်တစ်ချက်ကလေးတတိလက်လွတ်ပြီးတော့ဘဝင်မြင့်ပြီးတော့မာနကြီးလိုက်မိတာ ดาวิดตะหยอกแท้ขันษาย่ามะหุบเพเนตะบีลุงဖြက်စီးတဲ့ထာဝရဘုရားရဲ့ကောင်းငင်တမန်ရဲ့ဓာတ်နဲ့လက်တော်ဟာရောက်တယ်ဒါမဲ့ဒါဝိဒ်စီထားလေးသိကောင်းတယ်ကျမ်းစာတော်မှာဖတ်တော့အောက်မှာပါတယ်တိုင်းပြည်ကိုတော့ဖြက်စီးတော့မမူပါနဲ့အဲ့ဒီကောင်းငင်တမန်ရဲ့လက်ကိုယုတ်ပေးပါကျွန်တော်ပြည်သူပြည်သားတွေပြုတဲ့အပြစ်မဟုတ်ပါဘူးကိုရောရဲ့ကျွန်တော်တယောက်တည်းပြုတဲ့အပြစ်ပါ ကျွန်တော်တိုင်းသူပြည်သားတွေကိုချမ်းသာပေးပါဟာလေလုယာဒါဝိဒ်မှာယေဘုဟိနှလုံးသားရှိတယ်သူ့အပြစ်လည်းသူဝင်ချတောင်းပန်တယ်သူ့တိုင်းသူပြည်သားတွေအတွက်လည်းသူဝင်ချတောင်းပန်ပေးတယ်သူတို့အပြစ်မဟုတ်ပါဘူးကိုရောကျွန်တော်အပြစ်ပါအပြစ်ပေးရင်ကျွန်တော်ကိုပဲပေးပါကျွန်တော်တိုင်းသူပြည်သားတွေကိုချမ်းသာပေးပါအဲ့တော့ဒါဝိဒ်ဟာ သူအပြစ်ရှိမှန်သိတဲ့အခါမှာသူ့အပြစ်သူဝင်ချတောင်းပန်တယ်တိုင်းသူပြည်သားတွေရဲ့အပြစ်ကိုလည်းဝင်ချပေးတယ်သူ့ရဲ့တတိတစ်ချက်ကလေးလွတ်တဲ့နော်အရှာဟာသူ့ရဲ့မာနကစစ်တီအင်အားကိုစီရင်ယူစေတယ်သူ့ဘဝနင်းကြနေတော့ငါသူ့တတိလက်မလွတ်ဘူးတတိလက်မလွတ်ဘူး ဒါမဲ့သူ့ဘဝမြင့်တက်လာတဲ့အချိန်မှာတတိလက်လွတ်တယ်ဒီနေ့ချစ်တော်သားမိများကျမတို့ပြန်လဲစဉ်းစားရအောင်ကျမတို့စီးရဲဒုက္ခနဲ့ဘဝကိုယုံကန့်နေတဲ့အချိန်တုန်းကအိုးဖရာဖရာဖရာအိုးမလေးရှားနိုင်ငံမှာနေပြီးတော့ UN ကမရခင်ကဖရာဖရာဖရာအိုး UN ကရပြီးတော့အော်စီသွားရမလားအမေရိကသွားရမလားအဲ့ဒီအချိန်တုန်းကဖရာဖရာဖရာအော်စီတို့အမေရိကတို့ကနေဒါတို့ Netherlands တို့ New Zealand တို့လည်းရောက်သွားရောဖျားပျောက်သွားပြီလားအဲ့ဒီနိုင်ငံကိုရောက်တာပရတိသူ့ဘုံကိုရောက်တယ်လို့အယံကိုဘဝင်မြင့်သွားပြီလားမာနကြီးသွားပြီလားမြန်မာနိုင်ငံကလူတွေကိုတခါတခါမတူမတန်တယ်လို့အောက်တန်းစားတယ်လို့ဆက်ဆံမိသလားမာနဤခြေသည်တင့်ကိုပြန်မနေမိပါစေနဲ့ မာနာကြောင့်စာရန်နဲ့အပေါင်းပါတွေကတင့်ကိုနေရာမရွှေ့ပါစေနဲ့ကျွန်တော်ကျမတို့ကိုယ်တိုင်နော်ဒါကြောင့်အယံကိုတတိထားရမယ့်အရာဖြစ်ပါတယ်အဲ့ဒီခါမှာဒါဝိမင်းကြီးသည်ဖျားကိုတောင်းပန်လိုက်တဲ့အချိန်မှာသူတခုရွေးလိုက်တယ်လူလက်တော့မရောက်ပါစေနဲ့ယံသူလက်ချင်တယ်တော့မသေးပါစေနဲ့ထာဝရဘုရားရဲ့လက်တော်သာဖြစ်ပါစေလို့ပြောလိုက်တဲ့အခါမှာ သုံးရတီတီကာလနာကိုခံစားရတယ်။သုံးရတီတီကာလနာကိုခံစားရတယ်။ချစ်တော်သားမိများကျွန်တော်တို့ဘဝအသက်တာမှာကာလနာဆိုတဲ့ကိုဗစ်ပဲဖြစ်ဖြစ်နော်ဝင်းပြဝန်းလျှော်ပဲဖြစ်ဖြစ်ကာလဒေသလိုက်ဖြစ်တတ်တဲ့ခင်းနဲ့အညီဖြစ်တတ်တဲ့ SARS ရောဂါပဲဖြစ်ဖြစ်နော် တို့တခင်းနဲ့တခင်းနဲ့မှာဖြစ်ပေါ်တဲ့ဟိုအရင်ကတော့ကျွန်တော်တို့ငငယ်ငယ်တော့ဆိုရေကြောက်တို့ဝက်သက်တို့နောက်တစ်ခါဆင်တုပ်ကွေးတို့ကြက်ငက်တုပ်ကွေးတို့နောက်ဆုံးကတော့ကိုဗစ်တို့နော်ဒီလိုကာလနာယောဂါတွေကိုကျွန်တော်တို့ခံစားရတဲ့ဆိုရင်ကျွန်တော်တို့ဘဝင်များမြင့်မိသလားမတရားသောမေထုံများပြုတ်ခဲ့မိသလားကေတင်ချင်းရတဲ့အရာတွေ အပြစ်ဒုစရိုက်ကိုမလုပ်လို့ပန့်ရှင်းလို့မဟုတ်ပေမဲ့ကေတင်ကြီးရပြီးတဲ့အခါမှာဖျားသားဖြစ်ပြီးတဲ့အခါမှာဒုစရိုက်နဲ့ကင်းရှင်းဖို့လိုအပ်တာဖြစ်တယ်။ဒါပေမဲ့လည်းဒုစရိုက်နဲ့ကင်းရှင်းဖို့ပြောတဲ့အခါမှာခန္ဓာရဲ့ဒုစရိုက်ကိုလည်းမဆိုလို့နှလုံးသားကပြုတဲ့ဒုစရိုက်
Tawi minji gedo. Mana jimi dala. Bawin mien bido taung loami dala. Turubago yan loami dala. Turubane nyen kong mi dala. Turubane shim yai mi dala. Tu jaro nga jaro. Tamin bagan la chayin tao. Tu adong ya chiji nga adong a te de li. Tu jaro kanakana laibwe re te bire nga jaro laibwe ma bebu. Tua tao yin kong mi lo biore. Tu yari ya sinalong ye du ziay chambare. Ta chong sinalong ma du ziay shi. Bayani twa la le. Nubsa shakan twa la le. Nyan na ma amu yari po la le. Ta chong jamaru. Yandri tabu, luada, chipare. Now, Jimmu, the majans are a machi like they come a yoba ye, jangu, the chalau, chia. Yoba would to kanji dick. Yoba kanji dick. Anga chaukani, senate tip chipare. Piata can eat taro, the tara pia tando, nai kaza jenga. Laya do ne, chayoni, saran delay. Duroni, yo no you lai. Tara piaga let in the abe yaga la, the new sarangu middle mulien. Sarangam ye jiwa malele. Aja ya tuala aje amurega lava dihub yang shauli i. Thawra piaga le ngacun yoba gu senje mi bilo. Nyejiwa matu ni tu do tu tiaw miang masiu. Songlim chok ma bi i. Piata kengu chow yung do tu. Makaung do aje ngu shang do tu. Chiti hu sarang amin no mu i. Sarang ale yoba di aju masi be. Piawa gu piu de lo. Koro di tu gu ma sa yue. Tu aine tu o sa si tam ya. Palle nai zau yang karo mu di mahok lo. သူပြုတ်လေသမ्या တို့ကိုကောင်းကြီးပေးတော်မူပြီးသူသွန်းွားအစရှိတော်တရိစံတို့သည်မြေပေါ်မှာအလွန်ပွားများကြပြီးယခုမူကလက်တော်ကိုဆန့်၍သူ၏ဥစ္စာရှိသမ्या ကိုထိခိုက်တော်မူလျင်သူသည်မျက်မှောက်တော်၌ကိုတော်ကိုစွန့်ပယ်ပါလိမ့်မည်ဟုထာဝရဘုရားကိုပြန်လျှောက်လေ၏ထာဝရဘုရားကလည်းသူ၏ဥစ္စာရှိသမ्या သည်တင့်လယ်၌ရှိ၏သူကိုတခုကိုသာမထိမခိုက်နေဟုမိန့်တော်မူလျင်စာရန်သည်ထာဝရဘုရားထံတော်မှာထွက်သွား၏ สารังอ่ะพญาเนี่ยโยบะเลยยังไต่ตาเว้ยแกงัดจนโยบะตุ้ยเลยมะล่ะซုံลีเนี่ยเผ่ามาเด้งัดอูยงจีเลยโกกวยอ่ะกูรอก้องจีไปเราโกกวยมาบ่ตุ๊อุษาปิสิริกูรอยุติ้งไล่มาล่ะพญาขึ้นปิไล่เด้โยบะกูสึกชะเด้ด้วยจังขึ้นปิไล่เด้ตะเกเบโยบะดิพญาทะคินกูลงวะลงวะตุ๊ดิมะเป็ดมาอูสุราอูตุ้ยชื่ออ่ะ เนาะลงว่าลงว่าไม่เป็ดมาอูสุดาโกตุ้ยชื่ออ่ะเนาะโยบะวุฒุมาตุ๊ยบอกได้สกาลีชื่อบาเรเนาะพญาทะคินไอ้หลูสารันอาภิญสงสารไล่แต่อาคามาเนาะตุ้ยไม้มากก็บอกเลยเนี่ยพญาเนี่ยสุบจะไปเตยไล่ซะตุ้ยไม้มาตุ๊บาเปลี่ยนบอกเลยงาโรดิพญาทะคินเล็ดต่อมาทุกข์ชันตาโกคันอยู่ดิဖြစ်ล้วยดุขะซินเยสุญยอไม่อยู่อยากล่ะพญาก้องนี้ไปตรงอ่ะอยู่ไปแล้ว เสียดุขะไปบาลุไม่คันอยู่มาเลยนอกตะคาอังเหอ20อคันที่ 10 เนาะอังเห20อ่ะนี่22มาบาပြောทาเลยสรุปโยบะก็ตู้วุลุงโกสุบพี่รอซะเป็งโกยึกพี่รอมีบอมาวุบพี่รอโกกวยเลยบาပြောเลยตู้ပြောดางาดีอวุบมาปาเบเนอมิวันเนี่ยก็ถั่วละเลยอะกูอวุบมาปาเบเนอมิวันเนี่ยกูงาเปลี่ยนโนมั้ย ทาวราพยาไปเด้ทาวราพยาเปลี่ยนยุติ้งดอมอีโยบะดิอีอมุญาเนี่ยตุ้ยจုံโตแลมะม้ายวนทาวราพยากูแลอเป็ดไม่ตินทีนี้ฉิดตอตามิญาณีลีเนเนปูราเนี่ยฮาอดีเนียแลพยากูอเป็ดตินไล่ไปโมเนเนเลยัวซุยนี่ดาเนี่ยตีโมก็แลพยากูอเป็ดตินไล่ไป ตาตมิกะโกสกานามถอกนาเนี่ยตาตมิโกอเป็ดตินไล่ชิ้นดิอีอมุอยากโกขึ้นปิ่รอมุดอพยาทะคินโกอเป็ดตินไล่ชิ้นဖြစ်တယ်မိဘဆရာသမားသုံးမတဲ့အခါမှာမိဘဆရာသမားကိုစိတ်ဆိုးဆောင်းအောင်နေတဲ့ပုဂ္ဂိုလ်ဒီထာဝရဘုရားကိုဆောင်းအောင်ခြင်းဖြစ်တယ်ခွင့်ပြုတော်မူသောသူဒီဘုရားသခင်ဖြစ်တယ်ယောဘရဲ့ဒုက္ခကိုစဉ်းစားကြည့်ပါဦးเนาะယောဘရဲ့ဒုက္ခကဘာတွေလဲ တော်တော်ကိုသူ့ဒုက္ခကကြီးမာတာဖြစ်ပါတယ်သူရဲ့နွားတွေနော်ရှိနေတဲ့ဂျားတွေကဘာဖြစ်သွားလဲနွားတွေကိုသူတို့ဘာတွေယူသွားတယ်နောက်တစ်ခါသူ့သိုးတွေကကောင်းငင်ကနေမိကြပြီးတော့သေကုန်တယ်နောက်ဆုံး
tuh ye tadi milih ha, mungkin buat cimban dia cima. Toreka lejika labi roma, tuh ni dek ing teu pipi roma tu tadi milih alung tiwara, kisah. Di tadi milih dua ni dek tu di kuku cing jiplin tipi dok, no sudah umpi badole, no sudah umpi badole, tadi milih alung tiwara. จะชู้สูบบาปยอมเลยมาเดี๋ยวเราสูดเอาเนี่ยเราพยายามจะลุลูกอะไรล่ะพยายามจะเข็นตีเยสเด้อเดี๋ยวลูกยอมมาตีจับไปเลยตัวตัวเลยยอมบาดีแต่เช็คลีมาพยายามกูอับยิ้มจริงเก็บเอาชุดตัวตามีมียาดีนี่จะโน่จะมาดูแต่ตามาทุกเกิดตัวจงยาเย่จะมารูพยายามกูบลูดงเปียมาเลยพยายามกูสิสูมาละ พยายามกูอับจิตเดมาละลูเรกูดอดาเรสุดทั้งมาละดอดาเนี่ยปั๊บเราเยี่ยมมาละแต่ที่จะเชื่อลุยนกกระไรลามะสู้จูเรก้ามีอาชีพไปปะเลยแต่จังชิดดอดามีมียาจโนจมารุกูมันจะยาดอดูดีสารันดีเข้าตัวเชื่อเด็กเกิดบลูวามอยู่ยามเลลุช่องนี่เรื่องเชื่อมาจโนจมารุดีแต่ที่ แต่ฉันต้องวิญญาณอาบเช่นวิญญาณแต่ที่ตมาตรีชิบุอายันลูอับอะไรบาปชิลูเลยคริสต์โตเยซูสุดเลยดูดาดีมาจากเงินจ้าลาโรเมทีนี้จมารู้อัตชินเนี่ยข้ามาอันนี้เจตินเจอเยตุนเจเนกินชินเนี่ยดูดมีกัญญาบชิบิโรมาคริสต์โตกูสตาบุยันไทยแดนโตดูดมีกัญญาบชิบุพยายามตะเก่งอ่ะแต่ฉันต้องวิญญาณอาบเช่นจีชุดแต่เซเนเชิงมา แต่ที่เด็กเชิญลูกบอกวันนี้เราเนี่ยไม่ชอบแล้ววันนี้เราเนี่ยไม่ตัวละวุ้นส่วนยังจมูกจมารุแต่ที่เด็กเชิญลูกด่าเนี่ยดูสิไอ้กูอยู่ไหนเนี่ยมานาจีมีไหนเนี่ยบ่เวียนมีไหนเนี่ยมาที่อาตอมไปทุ่งเนี่ยอยู่ไหนเนี่ยน้อลูกคนไหนตัวมาอยู่ดาวมาเฟซบุ๊กจีบีอยู่ไหนเนี่ยโต้ได้ทุ่งไหนเนี่ยสิ่งที่สู้ไหนเนี่ยวันนี้ยามชีวันนี้ไหนเนี่ยเจ้ากูเอ๋ยยามชีเลยเจ้ากูไหนเนี่ย พยายามจะได้เนาะมันอาลูจีเสียมใจจีพินนัยเดแต่จังแต่ฉันต้องวุ่นวายเนี่ยจะเช็คมาจะมาลูกว่าลูไม่ยาวมันเนี่ยไอ้ยาทารันเนี่ยคริสต์โตเทนัยมีมีเตยบีบเชจาวเวงคันคริสต์โตเทนัยจะนุ่งเปลี่ยนเสียงบาบิลูกลาดินเนี่ยเนี่ยเสียมาเสียงบอลูเปียดลูงาดีคริสต์โตเนี่ยดูเลวากระไดมาอธิคัมบีโตโตเลยอัตชินเดย์ทูโตสุดโตงาดีกูไรมาเสียงคริสต์โตดีงาในเสียงเอาไว้ กูขนาดนี้ยังกูอาศัยตัวอัตติพยายามที่จะอาบเช่นพี่เด็กพยายามที่จะตารอดีงาบุชิดตัวมือลูมันเนี่ยได้เว้นคำบุลูอับปะเลยคริสต์โตเทนัยนี่แรงตีวิคริสต์โตเทนัยนี่แรงเปลี่ยนเสียงบุลูอัดอับจะปะเลยแต่ฉันต้องวุ่นวายสิเดอายามันนี่วิแต่ฉันต้องวุ่นวายในนี่สิอัตตาชาวนาเนี่ยแต่ฉันต้องวุ่นวายในไม่ตายอยากอยู่เลย แต่ฉันต้องวุ่นวายอาบยันทาวรับยาเย่เนี่ยฉันต้องมีมาดูเรื่องมาชิมวังกุ้งเว่ยบุยลูอัดอับชุดเดียวจะมารู้กับวุ่นวายยาทาร์ดตุ้มยาพิจารณ์เนาะไม่ยาดีเลยยาอังเนาะลูกจ้าบ้าแล้วยาทาร์ดตุ้มยาพิจารณ์เจสุยยาทาร์ดเรื่องวุ่นวายสิ่งเดียมันเนี่ยยามะวุ่นวายสิ่งเดียมันลุ่มยาวเชิงสิ่งเดียว วันนี้เราสิ่งเดียมาจีชุดนั่งเส้นเจนสิ่งเดียติงอุตตุตมีอับเช่จีชุดนั่งเส้นปีมาแต่ฉันต้องวันนี้เราดิติงอุตตุตมีอับเช่คริสต์โตกุสตามาเช่เดลีจีชุดนั่งเส้นเจนมิชิ่งกูมาอับเช่สิโลสิมันดาวมติมานาเรกามูทูกูยังลูกสาวนายมูริกูจันโอจมารุวาจวามะสุยทูวาจวาทั้งลูกอาเจเน มานาอิเชดีจนอจมารุกุปยังเลยจอมีบีโรจมารุกุสารังอันเนียช่วยรมาพิเตแต่จังเนียช่วยจิมขันยาบุปรอจมารุเย่มีกว่าช่วยจิมขันยาบุจมารุเย่ตระบุกุตุรบาลูมยูบุจมารุเบิดเตกุตุรบาลมยูบามีเจ้าจนอจมารุดีพิลาติลพิอตินโอเกดุนี่อโกจินชิชิมยิตาในตีนีบุลูอัตโล สมุรณะอัตินโอเกดุอัตชินจินดิเยซูอุตเปปชะพูลูเร่จะมากอายุนวมเปียวบุเร่
ငါအသက်ရှင်တာငါယောက်ျားငါသားသမီးအတွက်အဲ့ဒါဖះမကြိုက်နောက်တခါအခုကျမကအရင်တုန်းကခဏခဏသေခြင်းစိတ်ပောက်တယ်နော်သေခြင်းစိတ်ပောက်တယ်အော်ဒီလောကကြီးမှာငါအသက်ရှင်နေတာနော်ငါပျော်တာလည်းမဟုတ်ငါမပျော်ဘဲနဲ့ဒီလောကကြီးမှာရှင်နေရတယ်ငါယောက်ျားနောက်ပဲငါလိုက်သွားတော့မယ်ကောင်းကင်မှာပဲနေရတာပျော်တယ်အဲ့လိုပြောမိတယ်မကြခဏအခုသခင်ဖះလာခေါ်ငါအစင်သင့်မယ် ငါ့အတွက်နေစရာအိမ်ကောင်းငယ်မှာအစင်းသင့်ရှိပြီ။ဆုလတ်တရဖူလည်းရှိပြီ။ဒါကြောင့်ကျွန်မဒီလောကကိုစွန့်ခွာဖို့ရန်အတွက်နော်။ဝန်ထဲကြီးကွယ်မနေဘူး။ဒါပေမဲ့ဖယားသခင်ကကျွန်မကိုတက်တန်းနေလဲတိုးပေးပြီးတော့အမှုတော်ကိုလည်းသူ့အလိုတော်နဲ့အညီစေခိုင်းပြီးတော့အမှုတော်သာသနာတော်ကိုစတဲ့တူတိုးပြီးတော့ ဆောင်ရွက်လာရတဲ့အခါမှာကျမသေခြင်းစိတ်မရှိတော့ဒါရင်မကမြီးကလေးနှစ်ယောက်မွေးလာတဲ့အခါမှာအလီရှာလေးနဲ့အစ္စရာလေးကိုကျမတွေ့မြင်တဲ့အခါမှာသေခြင်းစိတ်မရှိတော့အဲ့ဒီလိုကျမပြောတာကိုဘုရားသခင်ကမကြိုက်ဘူးမြီးလေးနှစ်ယောက်ကြောင့်အလီရှာနဲ့အစ္စရာကြောင့်ငါမသေခြင်းတော့ဘူးလို့ပြောတာကိုဘုရားကမကြိုက်ဘူး ဘာလို့လဲအသက်ရှင်သည့်အရာမှာကိုတော်ပင်ဖြစ်သေလျင်မူကသာ၍အကျိုးရှိကျမအတွက်သေလျင်သာ၍အကျိုးရှိတာအမှန်ပဲဒါပေမဲ့ဒီလောကအတွက်ကျမသည်ဥတ္တချက်သဲတဝင့်အနေနဲ့စားတဝင့်အနေနဲ့ကျမအတုံးတော့ခံရအောင်မှဖြစ်တဲ့အတွက်ကြောင့်ဖယားရှင်ကအသက်ကိုဆက်ပေးပြီးတော့ထားထားတာအဲ့ဒါကိုကျမကအယ်လီရှာနဲ့အစ္စရာကြောင့်အသက်ရှင်ခြင်းပါတယ်ဆိုရင် ကျမစိတ်နှလုံးကမှားသွားပြီအမှန်တော့အဲ့လိုဖြစ်မိတာတော့အမှန်ပဲဖယားရှင်ပေးတဲ့အသက်နဲ့ပဲကိုယ်ကရှင်နေရတာဒါကြောင့်ကိုရောကြောင့်အသက်ရှင်ခြင်းပါတယ်ဆိုတာကလွဲရင်ပို့ပြီးတော့ရှာရှည်ပြီးတော့ပြောလို့လည်းမရဘူးခံစားလို့လည်းမရအောင်အဲ့လိုခံစားနေလို့လည်းမဖြစ်ဘူးနော်ဒါကြောင့်အမှားတည်ရင်အမှန်ပြရမှာအဲကျမတို့ပဲဖြစ်တယ်ကျေးဇူးတော်ကြောင့်ဒါဝိဒုခေတ်ကလို့ကျမတို့မဟုတ်ဘူး မောရှိခေတ်ကလို့မဟုတ်ဘူးယောဘခေတ်ကလို့မဟုတ်ဘူးခရစ်တော်ဘုရားလည်းလောကကိုကြွလာပြီးပြီအသေးခံပြီးပြီသူ့ရဲ့အသွေးတော်ကိုသွန်းပြီးပြီတန်ရှင်သောဝိညာဉ်တော်လည်းကျွန်တော်တို့ရပြီဒါကြောင့်တန်ရှင်သောဝိညာဉ်တော်အားဖြင့်မိမိအပြစ်ကိုမိမိဖော်ပြဝင်ချတောင်းပန်ရတဲ့အခွင့်ရနေတာကွာတကယ့်ကိုကြီးမားလာတဲ့ကျေးဇူးတော်ပဲဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ဆက်လက်ပြီးတော့ အသက်ရှင်နေရတဲ့အခွင့်ရတာဖြစ်တယ်။ဒါဝိကတောင်းပန်တယ်ဒါမဲ့အယိုက်ခံရတယ်။ဘာသရှင်ဘက်ကိုပြစ်မာတော့ငါသူ့တောင်းပန်တဲ့လူလိမ့်ပြီးတော့ပြတဲ့မှာလူပြီးတောင်းပန်တယ်။တို့တော့သူ့ရဲ့သားဦးလေးဘာသရှင်ဘက်ကမွေးတဲ့သားဦးလေးသေးတယ်။အခုလဲဒါဝိကတောင်းပန်တယ်။ဒါပေမဲ့၃ရက်ကာလနာခံစားရတယ်။ဟာလေလုယာ။ ဒီနေ့အစ်မကျေးဇူးတော်ရှိတယ်ကြီးမားတဲ့ဖရာရဲ့ကရုဏာတော်ရှိတယ်အပြစ်ကိုဖွင့်မထားဘဲနဲ့ပေါ်ပြဝင်ချတောင်းမှန်ရင်ယေရှုရဲ့အသွေးခွက်ကသင့်ရဲ့ရှေ့မှာတဲ့တဲ့လေးမှာအသွေးခွက်ရှိတယ်အဲ့ဒီအသွေးကသင့်ရဲ့အပြစ်ကိုဆေးကျော်ပေးဖို့ရန်အစင်သင်ရှိတယ်ဟာလေလုယာအပြစ်ဘလောက်များများအပြစ်ဘလောက်ဆိုးဆိုးအပြစ်ဘလောက်ကြီးကြီးယေရှုရဲ့အသွေးတော်မဆေးကျော်နိုင်လောက်အောင်
ตายอภิการอจีไม่ใช่ไปแม้ตายซูบาเลยดาวิอัตตะนะมันไม่จี้ไล่รู้สิตู้เยอม้าตะคู่ชื่อเตะตู้ก็พญาทခင်ก็ยังฉิดเตตู้ก็อะห่าจอกยันตู่ผลิติริเยละแท้มาปริญญ์ตัตตาชื่อนี่แหละไอ้ปริญญ์ตัตตาจอกผลิติริแลก้องจี้ขันษายะเลยไอ้คามาผลิติริละแท้ก็ปริญญ์ตัตตากู तू ตั้วเตเลยตั้วเตเรอะคามา तू ก็สแตนทวินပြီးတော့มาလဲအစ်စ်တစည်းကိုလှုပ်ပြီးတော့ဩစာကိုမောင်းခိုင်းပြီးတော့သူလဲကိုတဲလာတယ်အဲ့ဒီခါမှာလမ်းခရီးကိုရောက်တဲ့အခါမှာကောက်နေတလင်းတစ်ခုရောက်တဲ့အခါမှာနော်ဒီလမ်းကကျန်းတဲ့အခါမှာလဲကလှုပ်တယ်လဲကလှုပ်တဲ့အခါမှာပရိညင်သစ်တာပြုတ်ကျသွားမှဆိုလို့ဩစာဒီပရိညင်သစ်တာကိုဖမ်းပြီးတော့ထိန်လိုက်ဖ
ဖယားသခင်သည်အမျက်ထွက်၍ဩဇာပေးသွားတယ်ဒီနေ့ဖယားကိုခင်ဗျာ control လုပ်ဖို့စူးစမ်းနေတာလားဖယားရဲ့အလိုကိုကျွန်တော်ကျမတို့ကလက်ရမှာကျွန်တော်ကျမတို့အလိုကိုဖယားကလက်ရမှာမဟုတ်ဘူးအဲ့ဒီဖယားကနော်သူ့ကိုကူညီတာမကြိုက်ဘူးသူကပဲကျွန်တော်ကျမတို့ကိုကူညီချင်တာပရိညာသစ်တာဒီဖယားသခင်ကိုပုံဆောင်တယ်ဩဇာကပရိညာသစ်တာကိုလှမ်းထိန်လိုက်တယ်သူသိအဲ့ဒီခါမှာဒါဝိကစိတ်မကောင်းဖြစ်တယ်သူ့လူတယောက်နေသွားတယ်ဘုရားသခင်အပြစ်ပေးမှန်းသိတယ်ငါဘာမှားနေတာလဲအဖြေရှာတယ်အဲ့ခါမှာကျန်းစာကိုဖတ်တယ်နော်အဲ့ဒီပရိညာသစ်တာကိုဩပရေတုံအိမ်မှာဟိတ်ထိလူဩပရေတုံအိမ်မှာထားတယ်ဒါကြောင့်သူစဉ်းစားဆင်ခြင်ပြီးတော့မှနောက်ဆုံးဘုရားသခင်ရဲ့နိလန်းကိုကျန်းစာမှာရှာတွေ့သွားတယ်အရင်နှုန်းကပရိညာသစ်တာကိုဘသူတွေထမ်းတယ်လဲလေဝိသားယေဘုဟိတေထမ်းတယ်။ဘာနဲ့ထမ်းလဲ။လဲနဲ့တင်တာလားလူထမ်းတာလားလူကထမ်းတာ။ဟုတ်ပြီ။ Okay ။ဒါကြောင့်ချီးမွမ်းခြင်းကိုးကွယ်ခြင်းအဖွဲ့သားတွေနဲ့ချီးမွမ်းကိုးကွယ်ပြီးတော့ပရိညာသစ်တာကိုလူလေးရောက်ထမ်းပြီးတော့ခေါ်လာတဲ့အခါမှာဒါဝိရဲ့မြို့ကိုချောချောမုံမုံရောက်လာတယ်။ဒီနေ့ချစ်တော်သားကြီးများဖခင်ရဲ့အမှုတော်ကိုစတတ်မထွင်နဲ့။ဖယားရဲ့နှုတ်ကပတ်တော်တရားကိုစတတ်မထွင်နဲ့အရှိကိုအရှိတိုင်းပြောနော်အရာရာမှာလူတွေကိုပဲ့ပြင်တာထိန်းကြောင်းတာတန်ရှင်သောဝိညာဉ်တော်ဒါဝိတို့ခေတ်ကလည်းတန်ရှင်သောဝိညာဉ်တော်ဒီနေ့ကျမတို့ခေတ်မှာလည်းတန်ရှင်သောဝိညာဉ်တော်လူတွေကိုဆွဲဆောင်တာတမန်တော်ကြီးရှင်ပေတရုတရားဟောတဲ့ချိန်မှာနော်သူတို့အရှာရှောင်ဆူတောင်းတဲ့ချိန်မှာလူ2000ကျွဲရောက်လာတာလေလူ2000ကျွဲခန့်နော်ရောက်လာတာလေတန်ရှင်သောဝိညာဉ်တော်ဆွဲဆောင်တာဝိညာဉ်တော်အတန်နဲ့ဆွဲဆောင်တာဒီနေ့ကျွန်တော်တို့လူကိုဆွဲဆောင်တဲ့အခါမှာဘာတွေနဲ့ဆွဲဆောင်နေလဲရွှေတွေနဲ့ဆွဲဆောင်နေတာလားငွေတွေနဲ့ဆွဲဆောင်နေတာလားယောက်ျားမိန်းမတွေနဲ့ဆွဲဆောင်နေတာလားအခွင့်အရေးတွေနဲ့ဆွဲဆောင်နေတာလားဖခင်ရဲ့နိလန်းမှာအဲ့ဒါမပါဘူးဖခင်ရဲ့နိလန်းမှာတန်ရှင်သောဝိညာဉ်တော်အဖြစ်ပဲကျွန်တော်ကျမတို့ရှိတဲ့အရက်မှာဝိညာဉ်တော်ရှိတဲ့အရက်မှာလူတွေလာတာပဲဖြစ်ပါတယ်ဒီနေ့ကျမတို့ဤစနစ်အသက်တွေများတုံးမိနေပါလား new system တွေများအသုံးပြုမိနေပါသလားပင်လုံနေချင်းအသင်းတော် cell များတပည့်တော်စုများပင်လုံနေချင်းအသင်းတော်ကျွန်တော်ကျမတို့ဆင်ခြင်ရအောင်ကျွန်တော်ကျမတို့ဘလိုနည်းနဲ့နော်မယုံကြည်သူကိုယုံကြည်သူဖြစ်အောင်ကျမတို့လှုပ်ဆောင်ပါသလဲယုံကြည်သူတွေအသင်းတော်ထဲမှာစွဲမြစ်အောင်ဘယ်လိုလုပ်ဆောင်ပါသလဲ။နံပါတ်၁ဖခင်ရဲ့နှုတ်ကပတ်တော်ပဲဖြစ်ပါတယ်။နံပါတ်၂တန်ရှင်သောဝိညာဉ်တော်အဖြစ်မယ်ဖြစ်ပါတယ်။ရွှေရလို့ငွေရလို့ကောင်းကြီးရလို့ကိုးကွယ်ခြင်းသည်ဖခင်ရဲ့စနစ်မဟုတ်ပါဘူး။ချစ်တော်သားမိများ remind ပြန်လို့ခြင်းနဲ့ကျွန်တော်ကျမတို့ဒီခရစ်တော်ရဲ့သတို့သမီးတွေဧသတာကဲ့သို့ရှင်ဘုရင်အာရွှေရုနန်းတော်တွေကိုရောက်နေသောသူများကြီးချွတ်ခြင်းခံဖို့လိုတယ်တန့်စင်ခြင်းခံဖို့လိုတယ်ကြီးချွတ်တန့်စင်ပြီးတန့်စင်သွားမှရှင်ဘုရင်အာရွှေရုကိုဆက်လို့ရတယ်ဧသတာဒီတန့်စင်သွားလို့เนาะနန်းတော်သူနန်းတော်သားတွေရဲ့အကျင့်အကြံအပြုအမူအနေထိုင်လေးတွေအလုံးကျွမ်းကျင်သွားလို့ရှင်ဘင်အာရွှေရုထင်ထောင်ဆက်တဲ့အခါမှာမြောက်များစွာသောမင်းကလေးတွေရှိတဲ့အထက်ကဖခင်ရဲ့မျက်နှာသာရှိတဲ့ဧသတာကိုရှင်ဘင်အာရွှေရုကနှစ်တယ်နာမည်နဲ့ခေါ်ရင်ပြန်ပြန်ပြီးတော့ခေါ်တယ်ဘာလို့ရှင်ဘင်အာရွှေရုနာမည်နဲ့ပြန်မခေါ်ရင်ဧသတာလည်းမဝင်ရအောင်သို့တော့ဧသတာဒီဖခင်သခင်စိတ်တော်နဲ့တွေ့တော်သူဖြစ်တော်ကြောင့်အာရွှေရုစိတ်တော်နဲ့တွေ့တော်သူလည်းဖြစ်တယ်။ဘာဖြစ်လို့လဲ။ကြီးချွတ်ခြင်းတန့်စင်ခြင်းကိုသူအ ਨੇ ဆုံးတစ်နှစ်ခံခဲ့တယ်။ဒီနေ့ချစ်သားသမီးများရှင်မင်းအာရွှေရုရဲ့မျက်နှာသာကိုရတဲ့ဧသတာကဆင်းရဲမလားလို့။ရွှေတွေငွေတွေစိန်ဘရက်တွေလယ်ဘရက်တွေမြားဘရက်တွေဗရမြားဘရက်တွေပြည်တံဗရမြားတွေမရပဲနေမလားရွှေငွေဥစ္စာစည်းစိမ်နေဧသတာမရပဲနေမလား
你们高也是我孤大目的你看看那么比我你们啦。今天就能这么说不要我而言没下辈呢。因为欧萨高级我下来的看嘛。不要是我定我几处钱多嘞定的啊处没看到我心情的。改来的书是六段。叫叫骗你的叫叫改来 brush 就加多的求你的改路没有。啊我不想笑嘛。不要叫我哪里啊啊都是的嘞为啥你请他嘞这都大秘密啊高级那种来源等等你都看能大压把里面。第一年能送到嘎啦去的。但心都无尽的也祈求前但心情又变成我看愿。无念的但心心结裂无念阿萨比不着。心的龙看他但心心结裂。Crypto 古萨达布言太单独的路的米跟你阿去。但心都无尽的过路路昆比阿妈去的。那你要唱嘛你都怎么样啊出的片。第一你努你在要看嘛的。他看耶稣基督的路的路的名满言基督前诞生前希望的。基督过十大难过。为人我基督的诞生的表变的。神的龙我基督的诞生的表变的。比如把路来啊没在人间比如嘛。No, 每家那边为人啊，也每那边出来看嘛。基督的路大过，但信道为人个十大，而且嘛，去上进的拉比罗，修定比罗嘛，基督十大没，就嘛路都等于明拉上辈子个冤家没。基督耶稣也啊，对了呢，原路前看亚多都的，他都的米罗好巴嘞。大比没，基督前诞生前没看见着。你不能说到的路的秘书呢都等于明了上看不见结果为什么我后把不说了哪里他不一样路阿爸的但一问给你路的高马的但第二里和你的来高马的但江沙里的边的来高马的但那有个年轻的路你的来高马的但那所里能通你的来高马的但那没了看那里有你的来高马的这么多来路你吧的都得了可以都成为十大部啊路啊那么压巴部怎么没人表白的啊七那边压巴的七人的又眼睛看吧但心到无尽的也急求前但心情看吧急求但心情看吧那吧没那龙大里里那进压巴没大比没看那一空啊我当不了嘛那看啊这是谁谁呢像路经理在开经理新编经理盖业经理像都那个阿经理你有个屁样上到别的阿牛牛最重要的嘞什么人啊在那给都他妈的五年的人没见到人呢别人呢什么人啊在那给都怎么阿在心里他妈的五年的人怎么阿在心里他说人清淡的看嘛但心都无尽的拉要起上月这么多这些的这么多的 crypto 这么多的十大妈这些的这样七道米巴尼古蒙妈妈我是咖喱的空里面表情的我的亚多都杀人的好多钱的给的把这个王牛亚马的路纪念的看嘛王牛这么看亚布你也得请哪一代嘛耶稣也对了过库鲁嘛阿古巴水盖嘛耶稣对了过嘛也对吧都可把多个看有缘，都可把多带阿得心吧。但心到无念了呢，内心少看吧。他妈的哩无念的哩阿弥格吧，他妈明啦路哩灭得看，就好像人个十九难度的路的秘密是比罗嘛，都等于明啦上进嘛，的路的秘密是万妙说。我要你妈去巴黎苏联教给你婆家巴黎啊要带你陪她的跟你巴黎阿们 Christmas Gala 嘛要带你选了我们要家巴黎 December 拉的
ဖယားသခင်ဖန်ဆင်းထားတဲ့လတလဖြစ်တယ်။ဖယားဖန်ဆင်းထားကလေးကမင်္ဂလာရှိသောလဖြစ်တယ်။ဒီဇင်ဘာလသည်တခြားလများကဲ့သို့စက်တီမင်္ဂလာအပေါင်းနဲ့ပြည့်စုံသောလ။သင့်အတွက်အဓိပ္ပာယ်ရှိသောလ။သခင်ရဲ့မွေးနေ့တော်ကိုကျွန်တော်တို့ကြိုဆိုသောလ။သခင်ယေရှုခရစ်တော်ကြွလာမယ့်နေ့ရဲ့အချိန်အတိုင်းကိုယဉ်ခုန်လှူရှားစွာစောင့်မျှော်နေသောသူတို့သမီးများပျော်ရွှင်ရတဲ့လဖြစ်ပါစေကြောင်းဆုမွန်ကောင်းတောင်းပါတယ်အရောက်တိုင်းဖျားသခင်ကောင်းကြီးပေးပါစေသင်းတော်ကထုံးလွှင့်ပေးတဲ့နှုတ်ကပတ်တော်ချီးမွမ်းကူဝဲခြင်းချင်းတွေကိုနှစ်ချိုက်စွာနဲ့နားဆင်ပေးကြတဲ့ခွန်အားယူကြတဲ့အသက်တာကိုပြုပြင်ကြတဲ့ယုံကြည်သူသားများရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်လို့ဖျားသခင်ကောင်းကြီးပေးပါစေဒါကအကောင်းဆုံးနေမဟုတ်သေးဘူးနောက်ထပ်ပိုကောင်းတာတွေလာအောင်မယ်ပိုကောင်းတာတွေကြည့်ချင်တယ်ဆိုရင်ဒီ channel လေးကိုပင်လုံးနှင်းချင်းသင်းတော် channel လေးကို subscribe လုပ်ထားပါဒီညာဘက်မှာ subscribe button လေးရှိပါတယ်နှိပ်ပြီး subscribe လုပ်ထားဖို့ရန်အတွက်ခွန်အားပေးခြင်းနဲ့အားလုံးဖျားရှင်ကောင်းကြီးပေးပါစေ